ကျွဲကလေးများပြစ်လို့ခြင်းကိန်းကစားလိုက်ကြရအောင်ဒီကစားနည်းကကလေးတွေသူတို့စိတ်ခံစားချက်ကိုသိလာအောင်နဲ့ထိန်းချုပ်တတ်အောင်သင်ပေးမှာပဲဖြစ်ပါတယ်သူတို့တွေကိုပဲအရာကပျော်စေတယ်ဝမ်းနည်းစေတာကိုပြန်စင်စားခိုင်းပြီးကစားနည်းကိုအစားပြုရမှာပါ သူတို့ကိုဝမ်းနည်းစေတဲ့အရာနှစ်ခုနဲ့ပျော်ရွှင်စေတဲ့အရာလေးခုကိုမတူတဲ့ဆောက်ရွက်ပေါ်မှာအသက်စီခွဲရတာပုံဆွဲတာတွေလုပ်ခိုင်းပါပြီးတဲ့အခါအဲ့ဒီဆောက်ရွက်တွေကိုစက်ကူဘောလုံးအဖြစ်ဘလို့လုံးချေရမလဲဆိုတာကလေးတွေကိုပြပေးပါပျော်ရွှင်တာနဲ့ဝမ်းနည်းတဲ့စက်ကူဘောလုံးတွေကိုခွဲထားပါခက်လန်းလန်းနေရာမှာပျော်ရွှင်ခြင်းဘူးနဲ့ဝမ်းနည်းခြင်းဘူးတွေကိုနေရာချပါစက်ကူဘောလုံ
တွေအချင်းချင်းမျှဝေပြီးဆွေးနွေးခိုင်းပါတကယ်လို့ဒီကစားနည်းကအရန်ခတ်နေမယ်ဆိုရင်သူတို့ကိုပျော်ရွှင်စေတဲ့လူတယောက်နေရာတစ်ခုပစ္စည်းတစ်ခုကိုပဲရေးခိုင်းပါတကယ်လို့ဒီကစားနည်းကတိတ်လွယ်နေရင်ဘာလို့ဒီအရာတွေကသူတို့ကိုပျော်ရွှင်စေလဲဆိုတဲ့အကြောင်းကိုရှင်းပြတဲ့ပုံပြင်တိုးလေးပုတ်ပြောခိုင်းပါဒီကိန်းကိုကစားနေတဲ့အချိန်မှာတတမမီများတန်းတူညီများပါဝင်နိုင်အောင်လုပ်ပေးပါစိုးရင်စရာကိစ္စတွေကြုံနေရတဲ့ကလေးတွေရဲ့လက္ခဏာတွေကိုရှာဖွေပြီးတော့သူတို့ရဲ့မိသားစုဒါမှမဟုတ်ရက်ရွာအဖွဲ့အစည်းတွေကိုအကူအညီတောင်းဖို့ဆက်သွယ်ပေးပါပျော်ရွှင်ခြင်းဘူးလေးကိုတော့တင်ထားပါကလေးတွေနောက်နောက်ဝမ်းနည်းစရာစိတ်ပူစရာတွေကြုံလာရင်ပျော်ရွှင်ခြင်းဘူးလေးကစက်ကူဘောလုံးတစ်ခုယူလို့ရတဲ့အကြောင်းပြောပြပေးပါဂိမ်းကစားပြီးတဲ့အခါပြန်လည်ဆန်းစစ်ဖို့အတွက်ခဏနားပါသူတို့လေးတွေဝန်းနေတာစိတ်ပူတာတွေကြုံလာရတဲ့အခါကိုကိုကိုဘလို့ဂယူးဆိုင်နိုင်ကြောင်ပြောပြပေးပါဒါကတော့ကြဲကလေးများပြစ်လွတ်ခြင်းဂိမ်းကစားနည်းပဲဖြစ်ပါတယ်ပျော်ရွှင်ပါစေ